အားလုံးပဲမင်္ဂလာပါအင်တာနက်ကိုချိတ်ဆက်ထားတဲ့ device တွေကကျွန်တော်ဒီဖုန်းတွေစပါတွေမဟုတ်ဘူးအခုနောက်ပိုင်းဆိုလို့ရှိရင် smart TV တွေ CCTV တွေကျွန်တော်ဒီ Mi Point control system တွေ printer တွေစသဖြင့် electronic ပစ္စည်းတိုင်းလိုလိုဟာအင်တာနက်ကိုချိတ်ဆက်ပြီးတော့ကျွန်တော်ဒီအသုံးပြုလာကြတယ်အင်တာနက်ကိုချိတ်ဆက်ထားတဲ့ device တွေကိုအင်တာနက်ထဲမှာပဲအလွယ်တကူကျွန်တော်ရှာလို့ရတယ်နောက်ပြီးတော့ဒီ device တွေနဲ့သက်ဆိုင်တဲ့အချက်အလက်တွေလည်းကျွန်တော်အလွယ်တကူယူလို့ရတယ်ကျွန်တော် information တွေရှာကျင်တယ်ဆိုလို့ရှိရင် Google ကိုအသုံးပြုတယ်လို့မျိုးပဲ device ကိုရှာကျင်တယ်ဆိုရင် Shodan ကိုအသုံးပြုပြီးတော့ရှာလို့ရတယ် Shodan နဲ့ဝင်လိုက်တယ်ဆိုရင်ကျွန်တော်အခုလိုတွေ့ရမယ်သူထဲမှာ internet ကိုချိတ်ဆက်ထားတဲ့ device တွေရှာနိုင်တယ်ဘယ်နေရာမှာဘယ်သူတွေသုံးနေတယ်ဆိုတာမျိုးကျွန်တော်တို့ရှာကြည့်လို့ရတယ်ပြီးတော့ smart TV နဲ့တခြား internet ကိုချိတ်ဆက်ထားတဲ့ electronic ပစ္စည်းတွေကျွန်တော်ရှာလို့ရတယ်ဒီပြီးတော့ network security အသုံးပြုတဲ့ device တွေကျွန်တော်ခြေရာခံလို့ရတယ်နောက်ပြီးဒီ product တစ်ခုကိုဘယ်သူတွေသုံးနေတယ်ဆိုတာမျိုးကျွန်တော်ရှာကြည့်လို့ရတယ်Shodan ကို research လုပ်တဲ့လူတွေ security သမားတွေနောက်ပြီးတော့ဒီ computer နဲ့ပတ်သက်ပြီးတော့ဒီအရေးပေါ်တုံ့ပြန်ပေးတဲ့အဖွဲ့အစည်းတွေစသဖြင့်အသုံးပြုကြတယ်ပေါ့နော်ဒီ Shodan ထဲမှာကျွန်တော် device တွေမရှာခင်ကျွန်တော်အရင်ဆုံး browser မှာ Thai VPN ကိုချိန်ထားတယ်ဘာလို့လဲဆိုတော့တချို့ device တွေကိုနမူနာနဲ့ကျွန်တော် connect လုပ်ကြည့်မှမလို့ဖြစ်တယ် Shodan ထဲမှာ device တွေရှာလို့မယ်ဆိုရင် search နဲ့ရှာလို့ရတယ်လို့ကျွန်တော်ဒီ explore ကနေလည်းသက်ဆိုင်ရာမျိုးစားလိုက်အလွယ်ရှာလို့ရတယ်ဥပမာဆိုရင်ကျွန်တော် explore ထဲဝင်ကြည့်လိုက်မယ်ဆိုပါစို့ explore ထဲမှာ category dot voted recently share ဆိုကျွန်တော်3မျိုးရှိတယ်အဲ့ထဲကနေပြီးတော့ဥပမာဆိုရင်ကျွန်တော် top voted တွေကဒီ webcam နဲ့ဝင်ကြည့်လိုက်မယ်ဒါဆိုရင် internet ချိတ်ဆက်ထားတဲ့ webcam တွေတွေ့ရမယ်ဒါတွေက Shodan ကရှာတွေ့တဲ့ webcam စုစုပေါင်းအရေးအတွက်ပြီးတော့နိုင်ငံလိုက်အရေးအတွက်ဒီအောက်မှာတွေ့ရတာ webcam တွေအသုံးပြုတဲ့ service တွေပြီးရင် provider အမည်တွေတွေ့ရမယ်ကျွန်တော်ဒီ product အမည်တွေတွေ့ရမယ်ဒီညာဘက်ချမ်းမှာဆို webcam တစ်ခုချင်းစီရဲ့ IP address တွေ provider အမည်တက်ဆင်ခဲ့တဲ့နေဆွဲနိုင်ငံပြီးတော့အောက်က internet မှာအသုံးပြုတဲ့ web technology ဒီဘက်ဘေးမှာတော့ HTTP ကဒီ data တွေဖြစ်တယ်အပေါ်မှာလည်းဆက်ဆက်နေတဲ့ tag တွေရှိတယ်အဲ့ဒီမှာကျွန်တော် webcam ကိုကျွန်တော် filter လုပ်ကြည့်လိုက်မယ်ဒါဆိုရင်ဒါနောက်ထပ်တွေ့ရတဲ့ tag တွေပြီးတော့ဒီဘက်ချမ်းမှာကျွန်တော်အမျိုးအစားလည်းခွဲခြားထားတဲ့ tab တွေရှိမယ်အဲ့ဒီမှာကျွန်တော်ဒီ your cam ဆိုတဲ့ tab ဝင်ကြည့်လိုက်မယ်ဒါဆိုရင် your cam အမျိုးအစားနဲ့ IP address တွေတချို့ camera တွေကကျွန်တော်ပွင့်နေတယ်ဒီဘက်မှာအရေးအတွက်ကတော့သူကဒီ loading လုပ်နေတယ်ကျွန်တော်လောလောဆယ်မတွေ့ရသေးဘူးဒီ camera တွေကနေတစ်ခုဝင်ကြည့်လိုက်မယ်ဥပမာဆိုရင်ကျွန်တော်ဒီ US ကဟာကိုဝင်ကြည့်လိုက်မယ် loading လုပ်နေတယ်ဒီမှာဆိုရင် camera security camera ထားတော့ကျွန်တော်မြင်နေရတယ်ကြည့်ရတာကျွန်တော်ရုံးခန်းတစ်ခုရဲ့ reception လားမသိဘူးပေါ့နော် menu တွေဝင်ကြည့်လိုက်မယ်ဒါ camera နဲ့ပတ်သက်တဲ့ software တွေကျွန်တော်ဒီ back နဲ့ပြန်သွားလိုက်မယ်တခြား menu တွေကလက်ရှိ view နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောင်းနိုင်တဲ့ menu တွေအခုကျွန်တော် search လုပ်လိုက်တဲ့ camera တွေအကုန်လုံးက US က camera တွေဖြစ်တယ်ဒါတွေကတော့ city တွေဒီမှာ search box ကိုကျွန်တော်ကြည့်လိုက်မယ် camera name နဲ့နောက်မှာ country US လို့တွေ့ရမယ် search box ကနေရှာမယ်ဆိုလို့ရှိရင်အခုလိုမျိုးနိုင်ငံမျိုး short form နဲ့ရှာရမှာဖြစ်တယ်ဥပမာမြန်မာဆိုရင် mm China ဆိုရင် cn စသဖြင့်ပေါ့နော် search box ကနေကျွန်တော် search လုပ်တော့မယ်ဆိုလို့ရှိရင်အခုလိုမျိုးဒီသတ်မှတ်ထားတဲ့ပုံစံအတိုင်းကျွန်တော်ဒီ search လုပ်မှလိုအပ်တဲ့အချက်လက်တွေအတိအကျထွက်လာမှာဖြစ်တယ်အောက်မှာကျွန်တော်ဆက်ကြည့်မယ်ဆိုရင် US က camera တွေပဲတွေ့ရမှာဖြစ်တယ် search box ကနေကျွန်တော်တခြား device တွေရှာကြည့်လိုက်မယ်ဥပမာဆိုရင်ဘာရှာမလဲဆိုတော့ဥပမာဆိုရင်ကျွန်တော်ဒီ satellite တွေရှာကြည့်မယ်ဒါဆိုရင်ကျွန်တော် search box မှာကျွန်တော် VSAT လို့ရိုက်ထည့်ပြီးရှာလိုက်မယ်VSAT နဲ့သက်ဆိုင်တာတွေထွက်လာမယ်ဒါဆိုရင် Indonesia satellite ဒါ Brazil ကဒီဘက်မှာ statistic တွေထွက်လာပြီအဲ့ဒီမှာကျွန်တော် Russia VSAT ထဲဝင်ကြည့်လိုက်မယ်ဘာတွေရှိမလဲmap မှာတော့ Moscow လို့ပြတယ်ဒါတွေသက်ဆိုင်ရာအချက်လက်တွေနိုင်ငံက Russia VSAT ပိုင်းတဲ့အဖွဲ့အစည်း ISP update နေဆွဲအညာဘက်ချမ်းကတော့ port ပြီးတော့အသုံးပြုထားတဲ့ service
service ထဲမှာ HTTP တော့မပါဘူးဒါကြောင့်မလို့ browser ကနေကျွန်တော်ဒီ direct ဖွင့်ကြည့်လို့မရဘူးကျွန်တော်နောက်တစ်ခုကြည့်လိုက်မယ်ဒီ US က login နဲ့ဟာကိုဖွင့်ကြည့်လိုက်မယ်ဒါဆိုရင် satellite က setting တွေကိုကျွန်တော် login လုံးမှာတွေ့ရမှာဆိုတော့ default user နဲ့စမ်းကြည့်လိုက်မယ် admin password login လုပ်ကြည့်မယ်မရဘူး admin နဲ့ login လုပ်ကြည့်မယ်မရဘူးဒါဆိုရင် default password ကို update လုပ်ထားပြီးသားဆိုတော့ကျွန်တော်ပိတ်လိုက်မယ်နောက်တစ်ခုဝင်ကြည့်လိုက်မယ်အာဂျင်တီးနားဟာတွေဝင်ကြည့်လိုက်မယ်ဟုတ်ဒီမှာဆိုရင်တော့ error တွေဖြစ်နေတယ် open SSH error တွေဖြစ်နေတယ်ဒီ open SSH က server ကို remote access လုပ်တဲ့အခါမှာအသုံးပြုတဲ့ဒီ secure connection တစ်ခုဖြစ်တယ်အဲ့တော့ကြည့်ရတဲ့ server remote access မှာ error ဖြစ်နေတာကျွန်တော်ထင်တယ်ပေါ့နော်အဲ့ဒီဘက်မှာကျွန်တော် port တွေရှိမယ် service တွေရှိမယ် port number တွေနှိပ်ပြီးတော့ကျွန်တော် service တွေကြည့်လို့ရတယ်ဥပမာဆိုရင်ကျွန်တော် port 161 port 161မှာ HTTP သုံးထားတယ်ဒါဆိုရင် browse လုပ်ကြည့်လို့ရတယ်ဖွင့်ကြည့်တော့ဘာမှတော့မတွေ့ရဘူး okay ပိတ်လိုက်မယ်ဒါတွေက open SSH မှာသုံးထားတဲ့ key encryption algorithm အောက်က HTTP မှာလည်း HTTP header ပြီးတော့ဒီ SSL certificate စသဖြင့်အခုလိုကျွန်တော်တွေ့ရမယ်ဒါကိုပိတ်လိုက်မယ်ပြီးရင်ကျွန်တော်နောက်ထပ် Android Debug Break တွေကိုရှာကြည့်လိုက်မယ် Android Debug Break က Android အသုံးပြုထားတဲ့ device တွေဖုန်းတွေ Android TV တွေစသဖြင့် Android အသုံးပြုထားတဲ့ device တွေဖြစ်တယ်ဒီဘက်မှာဆိုလို့ရှိရင်ကျွန်တော်အရေးအတွက်တွေတွေ့ရမယ်ပြီးရင်ဒီ Android Debug Break တွေရဲ့ဒီမှာဆို IP address တွေရှိမယ်ဒီဘက်က Android Debug Break နဲ့ပတ်သက်တဲ့ဒီအချက်လက်တွေပေါ့နော်ဒီမှာဆိုရင် Android သုံးထားတဲ့ Smart TV model တွေကတော့အများကြီးပဲဘာ device တွေရှိဘာ device တွေလဲဆိုတာထပ်ရှာကြည့်မှကျွန်တော်သိနိုင်မှာဖြစ်တယ် next နဲ့သွားကြည့်လိုက်မယ် TH5 mini ဆိုတာဒါ Android TV box အောက်မှာလည်းကျွန်တော်အများကြီးတွေ့ရလိမ့်မယ်ဒီ TH5 mini နဲ့ပတ်သက်တဲ့အချက်လက်တွေကျွန်တော်တို့ဒီကြည့်ကြည့်မယ် VNN ကဒီဘက်မှာတော့ port 555ကဒီ Android TV Android Debug Break port HTTP မဟုတ်တဲ့အတွက်ကျွန်တော် browser ကနေပြီးတော့အလွယ်တကူဖွင့်ကြည့်လို့ရမှာမဟုတ်ဘူး show run ထဲမှာအခုလို device တွေကျွန်တော်တို့ရှာလို့ရတယ်ပြီးတော့ device နဲ့သက်ဆိုင်တဲ့အရေးပါတဲ့အချက်လက်တွေလည်းရယူနိုင်တယ်တကယ်တော့ show run နဲ့အလားတူတခြား website တွေလည်းရှိတယ်အဲ့ဒီမှာကျွန်တော်ဒီ China က Zoom Eye ဆိုတာလည်းမိုက်တယ် Zoom Eye ထဲမှာကျွန်တော်နမူနာရှာပြမယ်ဒါ Zoom Eye search မှာကျွန်တော်ရိုက်ထည့်ပြီးတော့ရှာလို့လည်းရတယ်လို့ advanced search မှာအချက်လက်တွေကိုရိုက်ထည့်ပြီးတော့လည်းရှာလို့ရတယ် device တွေကိုရှာချင်တာရိုက်ထည့်ပြီးတော့ကျွန်တော်ရှာလို့ရတယ် website တွေလည်းကျွန်တော်ရှာချင်တာရိုက်ထည့်ပြီးတော့ရှာလို့ရတယ်ဒီမှာလည်း explore ရှိတယ်အဲ့တော့ explore ထဲဝင်ကြည့်လိုက်မယ်ဒီထဲမှာတော့သူက summary data တွေပြထားတယ်ဒါဆိုရင်သူရှာနိုင်တဲ့ website စုစုပေါင်းကတန်း1000ကျော် device စုစုပေါင်းကတန်း2900ကျော် product ပေါင်းက300,000ကျော်ကျွန်တော်ရှာနိုင်တယ်ဒီ globe ကလည်းလှည့်လို့ရတယ် UI ကတော့လှတယ်ဒါတော့သူရှာနိုင်တဲ့ CMS website အရေးအတွက်တွေအောက်မှာတွေ့ရတာတွေကတော့ဒီ web framework အမျိုးအစားတွေ Apache Coyote ကအများဆုံးပဲသူက JSP တွေအသုံးပြုတဲ့ framework အောက်က web server တွေ Apache Nginx IIS Vanish စသဖြင့်ကျွန်တော်တို့ဒီတွေ့ရမယ်နိုင်ငံအလိုက်စည်ရင်ရှာနိုင်တဲ့ service တွေသို့မဟုတ် protocol တွေစသဖြင့်ကျွန်တော်တွေ့ရမယ်ဒီမှာကျွန်တော် component တွေဝင်ပြီးတော့ device တွေရှာကြည့်မယ်ဒီဘက်ခြမ်းမှာရှာနိုင်တဲ့ device တွေတွေ့ရမယ် gateway တွေရှိမယ် IP camera တွေရှိမယ် GPS တွေ VPN တွေ printer တွေ switch တွေစသဖြင့် component တွေကျွန်တော်ရွေးပြီးတော့အလွယ်တကူရှာလို့ရတယ်
ဥပမာကျွန်တော်ဒီထဲမှာဆိုရင်ကျွန်တော် IP camera တွေရှာကြည့်လိုက်မယ်ဒါတွေက IP camera တွေ brand လိုက်အများကြီးရှိတယ်အောက်မှာလည်းရှိသေးတယ်အဲ့ထဲမှာကျွန်တော်တစ်ခုရွေးလိုက်မယ်တစ်ခုရွေးပြီးတော့ရှာကြည့်လိုက်မယ်ဒါဆိုရင် result က show တယ်မှာလို့ပဲ IP address port service location update date ပြီးတော့ဒီဘက်မှာ HTTP header က data တွေကျွန်တော်တွေ့ရမယ်ဒါတွေ HTTP service တွေမဟုတ်လို့ကျွန်တော်ဝင်ကြည့်လို့ရတယ်ဥပမာဆိုရင်ကျွန်တော် Romania IP camera တွေဝင်ကြည့်လိုက်မယ် system login လုပ်ခိုင်းတယ်ပေါ့နော်အောက်မှာ noted ဒီမှာဆိုရင်လည်း real time IP camera default account နဲ့တော့မဆန်းတော့ဘူးနောက်ထပ်တခြားဟာတွေလည်းကျွန်တော်ဝင်ကြည့်ကြည့်မယ်မလေးရှား IP camera တွေဝင်ကြည့်မယ်မတက်ဘူးစပြင် device တွေကိုအခုလိုမျိုးကျွန်တော်ဝင်ကြည့်လို့ရတယ် data တွေယူလို့ရတယ်နောက်ထပ်ကျွန်တော် router တွေကြည့်ကြည့်မယ်ဒီမှာလည်းအများကြီးရှိတယ်တစ်ခုရှာကြည့်လိုက်မယ်အဲ့တော့ IP address ဒါကတော့ command ဒီမှာ iOS ဆိုတာ router မှာအသုံးပြုတဲ့ operating system စပြင် internet ကိုချိတ်ဆက်ထားတဲ့ router တွေရဲ့ data တွေကိုအခုလိုမျိုးကျွန်တော်တွေ့ရမယ်ကျွန်တော်နောက်ထပ်ဘာကြည့်မလဲဆိုတော့ GPS တွေကြည့်ကြည့်မယ်ဒီမှာတော့ brand နဲ့တယ် TomTom ဆိုတာကိုရွေးကြည့်လိုက်မယ်ဒီမှာလဲ show တန်လို့ပဲ search box ကနေကျွန်တော်ရှာမယ်ဆိုလို့ရှိရင်ဒီမှာပြထားတယ်လို့မျိုးရိုက်ထည့်ပြီးတော့ကျွန်တော်ရှာရမှာဖြစ်တယ်အခုကတော့ရွေးလိုက်တဲ့ပုံမူတည်ပြီးတော့ search box မှာ auto fill လုပ်ပေးတာဆိုတော့ရိုက်ထည့်စရာမလိုဘူးပေါ့နော် US က GPS port 554 HTTP ဆိုတော့ကျွန်တော်ဝင်ကြည့်လိုက်မယ် loading တော့လုပ်နေတယ်ကြာလို့ပေးလိုက်မယ်တခြားတွေပဲကျွန်တော်ရှာကြည့်မယ်ဒီမှာတော့ GPS တွေအများကြီးတွေ့ရမယ် France Aussie US Canada စသဖြင့်ဝင်မကြည့်တော့ဘူးတခြား component တွေကျွန်တော်ရှာကြည့်မယ်ဒီမှာ IoT Internet of Things တွေဝင်ကြည့်မယ်ကျွန်တော် brand တွေအများကြီးတွေ့ရမယ်ဒီ Magic Control Device တွေကျွန်တော်ရှာကြည့်လိုက်မယ် device တွေအများကြီးကျွန်တော်တွေ့ရမယ်ဒီ Germany ရဲ့ device ကိုဖွင့်ကြည့်လိုက်မယ်အဲ့တော့ဒီတိုင်းဝင်လို့မရဘူးနောက်ထပ် Armenia device သူကလည်းဝင်လို့မရဘူးဒီ Lithuania ဟာရောသူလည်းဒီတိုင်းဝင်လို့မရဘူးစပြင်ဒီ website တွေကနေ device တွေကိုကျွန်တော်ရှာလို့ရတယ် device တွေနဲ့သက်ဆိုင်တဲ့အရေးပါတဲ့အချက်လက်တွေကျွန်တော်အလွယ်တကူယူလို့ရတယ်ဒီအချက်လက်တွေကိုကျွန်တော်ရည်ရွယ်ချက်အမျိုးမျိုးတွေအသုံးပြုကြရတယ်ပေါ့နော်တကယ်လည်းအသုံးဝင်တဲ့ဒီ internet ထဲက search engine တွေဖြစ်တယ်အားလုံးကျေးဇူးတင်ပါတယ်